မင်္ဂလာပါရှင်စစ်မှန်တဲ့ဖရဘီယံစုတိဆောက်နိုင်မှာဒါငင်းချင်းရမှာဖြစ်ပြီးတော့စစ်မှန်တဲ့ငင်းချင်းရမှာဒါလူခွေရေကိုခံစားနိုင်မှာဖြစ်ပါတယ်လူခွေကိုဥတီတဲ့ဖရစနစ်ဆိုတဲ့ခေါင်းစဉ်နဲ့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ကလည်းဒီတစ်ပတ်မှာတော့သမရဦးထင်ကျော်ရဲ့အမိန့်ပေးခြင်းအရတာဝန်ရှိမှု NLD အစိုးရလက်ထက်ဒေါအောင်ဆန်းစုကြည်ရဲ့ဒုသမရနှစ်ဦးရဲ့အထက်မှာတာဝန်ယူနေတဲ့ကိစ္စသမရယာဒူးကနေနှုတ်ထွက်သွားတဲ့အပေါ်ရှင်းလင်းပြောဆိုမှုရှိတဲ့ကိစ္စဒီမိုကရေစီစနစ်အရတာဝန်ခံမှုစတာတွေကိုသုံးသပ်ထားတာကိုတင်ဆက်ပေးသွားမှာပါရှင်လက်ရှိအလုပ်တာဝန်များမှာအနားယူလိုသောကြောင့်ဆိုပြီးနိုင်ငံတော်သမရဦးထင်ကျော်ဟာမတ်လ21ရက်နေ့ကနိုင်ငံတော်သမရယာဒူးကနေနှုတ်ထွက်လိုက်ကြောင်းနိုင်ငံတော်သမရယုံကထုတ်ပြန်ခဲ့ပါတယ်သမရဆိုရာဟာနိုင်ငံတကာနိုင်ငံရဲ့တာဝန်အရှိဆုံးပုဂ္ဂိုလ်တာဝန်အကြီးဆုံးပုဂ္ဂိုလ်ပြည်သူ့ရဲ့နံပါတ်1ပုဂ္ဂိုလ်ဖြစ်တာကြောင့်ဒီလိုမျိုးနှုတ်ထွက်သွားတဲ့အပေါ်နေပဲအတီးတီးကအမြင်အမျိုးမျိုးရှိနေကြပါတယ်ဒီမိုစီကျင့်စဉ်ကိုလည်းပဲစော်ကားတဲ့သဘောရောက်သွားတာလीဆိုတော့ဒီမိုစီနိုင်ငံကြီးတိုင်းမှာသူကဒီဒီမိုကရက်တစ်အကောင့်တေဘီလတီဆိုတာရှိတယ်ဒီမိုစီရတာဝန်ခံမှုဆိုတာရှိတယ်အထူးသဖြင့်သမရဆင့်ကျင့်သုံးတဲ့တိုင်းပြည်တွေမှာသမရတွေကယူကော့ပွဲမဲဆွဲကလေးကဟိုကကျွန်တော်တို့မဲပေးပါကျွန်တော်သမရဖြစ်လာရင်ဒါဒါဒါလောက်ပါမယ်เนาะဥမာဆိုကြပါဦးအမေရိကန်ပြည်တော်စုမှာဒိုနယ်ထရမ့်အရွေးခံရတယ်သူတက်ဆီကိုရှော့ချမယ်သူဘယ်လိုရှော့ချမယ်သူဒီလိုကြီးပေးရတယ်ခဲသမရဖြစ်ပြီးပြီးချင်းတော်တွေတက်ဆီရှော့ချနိုင်အောင်ကြိုးစားရတယ်ကြိုးစားကြိုးစားပြရတယ်သူဒါသူယူကော့ပွဲဂရီကိုတာဝန်ခံမှုဆိုတာဒီမိုစီရဲ့အခြေခံပဲသူကဒီမိုစီကဘာတွေပဲရှိတယ်။ခင်ဗျားရွေးချယ်တင်ပြောလဲပြီးတော့ခင်ဗျားလူချံလုတ်သွားရတယ်။ခင်ဗျားယူကော့ဝဲဂရီတောင်းဝင်မခံဘူး။ဆိုတော့ဒီဟာပါဟိုဒါပြဿနာအကြီးအကျယ်ဖြစ်သွားတာပေါ့။အဲ့တော့ဥထင်ကျော်ပြဿနာဒါပဲ။ပြည်သူတွေကိုတစုံတရာပြောသွားတာမျိုးသူ့အနေနဲ့ဘာကြောင့်ထွက်သွားရလဲဆိုတာကိုရှင်းလင်းပြောပြတာမျိုးနှုတ်ဆက်တာမျိုးတွေမရှိတဲ့အတွက်ဒီမိုကရေစီအခြေခံကကြည့်ရင်မဖြစ်သင့်ဘူးလို့ဆိုကြပါတယ်။အဲ့တော့အစတည်းကငါဒေါ်စန်းစုကြည်အောက်မှာနေရဆိုတော့လက်တွေ့မဖြစ်နိုင်ဘူးเนาะနောက်ရင်ဖွဲ့စည်းပုံအကန့်အသတ်ကလည်းရှိနေတယ်ဒါကြောင့်တမရလှုပ်ချင်းဟာအယုံပြလို့ပဲဖြစ်မယ်လို့သူပညာတတ်တယောက်ဖြစ်စမ်းမိမလုံနဲ့ပေါ့တမရမလုံနဲ့လीသူဘယ်သူမှတင်ကြလှုပ်မခိုင်းဘူးတမရလှုပ်တဲ့အခါမှာသူတာဝန်ခံမှုရှိရတယ်ကဲရုပ်ဘဝဂရီ300ရှိတယ်ဂရီ300ကိုကျွန်တော်တို့အကောင့်တွေဖို့ဘယ်လောက်ထိအောင်ကြိုးစားခဲ့တယ်ဘယ်လိုကြိုးစားခဲ့တယ်ဒါပေမဲ့ဘာကြောင့်အရာမတင်တာဖြစ်တယ်အော်လူလူကြီးခင်ဗျာတော့ကျွန်တော်ကနေ့တမရအဖြစ်ကနှုတ်ထွက်ပေးရစီကျွန်တော်မနိုင်တဲ့ဝန်ကိုထမ်းထားခြင်းအဖြစ်ကျွန်တော်တို့လည်းမကောင်းပါဘူးတိုင်းပြည်တို့လည်းမကောင်းပါဘူးဆိုတော့ပြဿနာရင်းမြစ်ကိုဖော်ထုတ်သွားဖို့တောင်းရှိတယ်အခုလိုခက်လွယ်လွယ်လေးနဲ့ဘာအကြောင်းမှမပြဘဲနဲ့လူတို့လည်းရှင်းမပြဘဲနဲ့တော့နှုတ်ဆက်စကားလေးရောမပြောဘဲနဲ့ထွက်သွားတဲ့တမရမျိုးဟာဒါလုံးဝမလုပ်တဲ့ကိစ္စပဲဆိုဒီလိုမျိုးဟာမျိုးဟာဒီမိုစီအုပ်မြစ်ကိုမချတဲ့ပြင်ဒီမိုစီကိုဖျက်ဆီးတာပဲလို့ဆရာတို့ကမြင်တယ်သမရဦးထင်ကျော်ဟာပုဂ္ဂိုလ်ရေးအရယူသားမှုထမ်းမြတ်မှုရှိပြီးတော့စိတ်သဘောထားဖြူစင်သူစေတနာကောင်းသူတစ်ယောက်ဖြစ်ပေမဲ့နိုင်ငံအတွက်ထူးခြားတဲ့လှုပ်ဆောင်ချက်တွေမရှိဘူးလို့ဆိုကြပါရယ်သမရဟာအစိုးရအဖွဲ့ရဲ့အကြီးအကဲနိုင်ငံရဲ့အကြီးအကဲဖြစ်ပေမဲ့နိုင်ငံအတွက်အကောင်းဆုံးဖြစ်အောင်ထိရောက်တဲ့အပြောင်းလဲတွေလူခွင့်ရေးကိုဥတီတဲ့ဖက်ဒရယ်စနစ်အုပ်မြစ်ချနိုင်မှုတွေဘာတစ်ခုမှမလှုပ်ဆောင်နိုင်ခဲ့ဘူးလို့ထောက်ပြနေကြပါရယ်အစိုးရအဖွဲ့ကိုသမရအနေနဲ့တာဝန်ယူထားပေမဲ့တကယ်တမ်းအစိုးရအဖွဲ့ကိုဥဆောင်နေတဲ့သူကတော့နိုင်ငံတော်အတိုင်းအမြင်ခံပုဂ္ဂိုလ်ပဲဖြစ်တယ်လို့လေလာသုံးသပ်သူတွေကဆိုကြပါတယ်။ဒီချက်နဲ့ပတ်သက်ပြီးဥအောင်သူကဥပဒေရှုထောင့်ကနေထောက်ပြထားတာကိုဆက်ပြီးကြည့်ကြရအောင်ပါ။ဆိုကြင်ကဒေါ်ဆန်းစုကြည်ရဲ့ပြောဆိုမှုကဥပဒေစိုးမိုးရေးအခြေခံကိုချိုးပေါက်တာ။ဆိုကြင်ကတော့နှလုံးကြီးဖွဲ့စည်းပုံအခြေခံဥပဒေကိုမကြိုက်ဘူး။အဲ့ဒီကနေတင်တဲ့သမရစနစ်ကလုံးမဖြစ်နိုင်ဘူးထင်ရင်အဲ့ဒီစနစ်ထဲသူမဝင်နဲ့ပေါ့။ဟိုဒီနှောင်းကြီးဖွဲ့စည်းပုံအခြေခံဥပဒေအောက်မှာအလုပ်လုပ်မရနိုင်ဘူးဆိုတော့သိမြင်တာမဝင်နဲ့လေဝင်တော့ဖြစ်ရင်သူအဲ့တိုင်းသူလက်ခံရမှာပေါ့အဲ့တော့သူကဝင်လိုက်တယ်ဝင်လိုက်ပြီးတော့ကျမတမရအထက်မှာနေမယ်ဆိုတာကဖွဲ့စည်းပုံအခြေခံဥပဒေရဲ့အထက်မှာနေမယ်လို့ပြောလိုက်တာအတူတူပဲအဲနှောင်းကြီးဖွဲ့စည်းပုံအခြေခံဥပဒေဖွဲ့စည်းပုံအခြေခံဥပဒေအထက်မှာအော်တိုမက်တစ်ကာကျုပ်ကရှိတာပြီလားဒေါ်စန်းစုကြည်အဲ့တော့သူလိုက်နေတဲ့သဘောရှိတယ်သူဥပဒေစိုးမိုးရေးအခြေခံနဲ့ဆန့်ကျင်တယ်လေကဲဥပဒေစိုးမိုးရေးအခြေခံဆိုတာကကိုဟလာလူလားမြတ်လို့ရဖွဲ့စည်းပုံအခြေခံဥပဒေတခုရအောင်တရားကျိုးအောင်တိုက်ပွဲဝင်ပြီးရင်ဒီအောက်မှာအကုန်လုံးနာခံရမှာဘယင်ရှိရင်ဘယင်ကအစားဒီဖွဲ့စည်းပုံအောက်မှာရှိရမယ်ဆိုတော့အဲ့လိုမျိုးပဲသူကဖွဲ့စည်းပုံအခြေခံဥပဒေရဲ့အထက်မှာသူနေမယ်ဆိုတဲ့ကိစ္စရကြီးတာအဲ့ဒီနေစာရည်သူကဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံဆိုတာချိုးဖောက်လိုက်တာအဲဥထင်ညိုလက်ထက်မှာ
安那叫我们撇不下来，哎罗，可是这个偷的，所以偏南偷比较多。唐山书记啊，我听说比唐山书记，比罗嘛都他妈哪里撇的？他佛子王钱我连三千拿的，不都嘛偷我们表的，都多来么偷我们表？佛子王钱公用完了，你给找我们送表皮，说你都撇钱来撇你的钱干，屋里送没有多少，白压完了。Tamra Usaw Nea Suya Apwe Ma Hope Nea Nengen O Taimeng Ghen Usaw Nea Suya Apwe Ma Tamra Uthin Jok Ni Nea Yog Dei Tamra Yog Pya Tamra Pali Mea Pien Nea Suyen Gong Nu Zang Niya Miu Ma Be Nen Nea Zang Ni Gaya Re Lu Thao Pya Mu Re Si Ni Ba Re NL Dihan Na Thao Shib Pwe Zibo Chee Khan Uri Ao Ma Acha De Pien Ni Ba Re Eri Acha De Zang Yui Kao Boe Gati Tong Ye Pien De Chee Khan Uri Pien Si Ye Nying Jang Mu Ya Si Ye Uri Su Mu Ye Sa Re Acha De Go Digane Chen Di Ma Po Sang Nae Di Ulu Thao Pya Ni Ja Ba Re Di Lu Thao Pya Mu Re Ye Dapha Ma Ro Na Thao Shib Thae Ka Ni Be Shou Po Be Lu Ya Re Apai Nui Si Ni Be Me Asu Ya Ka Shou Po Be Ra Miu Re Ma Si Bu Lu Thao Pya Du Re Le Si Ni Ba Re NL De Su Ya Ni Ne Tru Ja Ro Tru Ye Akha Khe Di Na Thao Shib Chee Ka Uri Ya ဒီအများကြီးသူတို့အတွက်လောက်ကံရခက်တယ်ဆိုတော့အကြောင်းပြချက်ကိုသူတို့မကြခဏအဲ့လိုမျိုးတုံးတက်ကြတာမျိုးတော့ကြားမိတယ်သို့တော်လည်းပဲကျွန်တော်ပြောချင်တာကအဲ့ဒီ2008ထဲမှာပဲတချို့ကိစ္စရတရဖြေလျှော့လို့ဟာရတဲ့ဟာတွေလည်းရှိတယ်ဒါတကယ်ရီယယ်ဖက်ဒရယ်လစ်ဇင်အဆင့်ထိတော့မရောက်တော့ညာလည်းပဲဒီစင်ထရယ်လိုက်ဇေးရှင်းအရာပုံချုပ်ကိုင်မှုတွေဖြေလျှော့ပြီးသွားတာမျိုးလည်းလုပ်လို့ရတယ်အဲ့
တဲ့ကိစ္စတရားမြေပေးတဲ့ကိစ္စရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာအဲ့လောက်ထိမရေးရဘူးဗမာအဆုံးဖြတ်ရမယ်ဆိုတာဘုံမှာအဆုံးဖြတ်ရမလားပြည်နယ်မှာအဆုံးဖြတ်ရမလားဆိုတာအဲ့လောက်ထိမရေးတာဒါမဲ့စဉ်းစားတဲ့ concept အရာတော့ federalism လို့ပြောရင်ဒီလိုကိစ္စမျိုးဗမာအဆုံးဖြတ်ရမယ်အဲ့လိုမျိုးတွေအဲ့ဒီအသွေးခွန်နဲ့ဟိုပြည်နယ်အဆင့်တွေတိုင်းဒေသကြီးအဆင့်တွေကိုဒီလိုကိစ္စမျိုးတွေပေးလိုက်ရင်ဒါ federalism ရဲ့သဘောပါတယ်တနည်းအားဖြင့်လူလူကလည်းပို့ပြီးတော့ဟိုထောက်ခံမှုတက်လာစေတယ်အဲ့ဒါလိုမှမဟုတ်ဘူးတပတ်ကအခြေခံဥပဒေအရာမရှိလို့ငါတို့ကပြည်တော်စုမှာဆက်ပြီးတော့ဆုံးဖြတ်တယ်ဆိုရင်ဒါကတော့တပတ်မှာ federal လို့ပြောပေမဲ့လည်းတပတ်မှာလောက်ရအားဖြင့်တော့ဘုံချောက်ကင်မှုကတော့ဆက်ရှိနေတယ်ဒီကပွဲကတိ၃ရက်ထဲကအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့လည်း2008ဖွဲ့စည်းပုံဟာဘလို့မှပြင်လို့မရအောင်ပြုလုပ်ထားတဲ့ဥပဒေတစ်ခုအဖြစ်တဖြည်းဖြည်းသဘောပေါက်လာကြောင်းNLD ပါတီရဲ့တဘာပတိအဖွဲ့ဝင်ဦးဝင်းထိန်ကိုရိုင်ကဧပြီလဆန်းမှာပြောဆိုလိုက်ပါတယ်။ဒါအပြင်ငင်းချင်းရင်းနဲ့ပတ်သက်ပြီးတော့လည်းရလက်ကောင်းတွေမရှိဘူးလို့ထောက်ပြနေကြပါတယ်။ NLD အစိုးရတက်လာတဲ့နောက်ပိုင်းမှာကဒီငင်းချင်းရင်းရဲ့ဖြစ်စဉ်ကိုပဲပြီးကြတဲ့အစိုးရရဲ့လှုပ်ဆောင်ခဲ့တဲ့ဟာကိုပဲဆက်ပြီးတော့တို့ဆက်ချီသွားတာပေါ့နော်။အဲ့ဒီပုံမှာတို့ညီလာခံတွေနှစ်ကြိမ်သုံးကြိမ်လောက်တော့လှုပ်ခဲ့ပြီးပါပြီ။အဲ့ဒီပုံမှာကတော့ဟိုအကျိုးတရားမှုရလကောင်းကောင်းခန်းခန်းတော့ကျွန်တော်တို့မတွေ့ရသေးဘူးပေါ့เนาะလက်တွေ့အချိန်ဒီမှာအခုပြောင်းလဲခြင်းတမ်းပြီဆိုတော့ဘာမှပြောင်းလဲတာဘာမှမရှိပါဘူးအဲလူထုနဲ့အတူဆိုတော့လည်းဘာမှမရှိဘူးအဓိကတော့သူတို့အကျိုးစီးပွားအတွက်ပဲရှိတယ်ကျွန်တော်ကချင်လူမျိုးတွေအတွက်ဘာမှအကျိုးစီးပွားမရှိဘူးငင်းချင်းရင်အတွက်လည်းဘာမှမလုပ်နိုင်ခဲ့ဥပဒေပြင်ဆင်ရေးမှာလည်းဘာမှအကောင့်ထဲမဖော်နိုင်ခဲ့တာကြောင့်ဥပဒေစိုးမိုးရေးကတော့အလံဝင်းနေစေလို့ဆိုကြပါတယ်သမရဦးထင်ကျော်အနေနဲ့ဘာလို့ဆောင်မှုမှမပြနိုင်ခဲ့ပေမဲ့သူ့လက်ထက်မှာဖြစ်ခဲ့တဲ့ကိစ္စတွေအတွက်တော့တာဝန်ယူရမယ့်အပိုင်းတွေရှိတယ်လို့ဆိုကြပါတယ်။နိုင်ငံတော်ဥပဒေအရခဏဒီစဲကျင့်သုံးတဲ့ဥပဒေအရပေါ့လေ။ဆိုတော့ဒီ superior command responsibility ဆိုရှိတာပေါ့။အမိန်ပေးခြင်းရတာဝန်ရှိမှုဆိုရှိတယ်။အမိန်ပေးပိုင်ခွင့်ရှိသူတယောက်ကအမိန်ပေးလိုက်တဲ့အခါမှာအဲ့အမိန်ကြောင့်အောက်ကကျူးလွန်လို့ရှိရင်အမိန်ပေးခြင်းရသူတာဝန်ရှိတယ်။ဒါအမိန်ပေးပိုင်ခွင့်ရှိသူကအမိန်မပေးဘဲနဲ့လက်အောက်ငယ်သား subordinates ကသူ့အနေနဲ့သူမြေပြင်မှာကျူးလွန်တဲ့ပြင်မှုတွေအတွက်ဟိုအကြီးအကဲမှာတာဝန်မရှိဘူး။အမိန်ပေးသူမှာတာဝန်မရှိဘူး။ဒါကသူကရေဝဲရမှုသဘောတရား။ဘာကြောင့်သူမှအမိန်မပေးဘဲကိုအမိန်မပေးတဲ့အတွက်အောက်ကဟိုစစ်တပ်ရာရှိတွေအုပ်ချုပ်ရာရှိတွေသူ့ဟာသူကျူးလွန်သူ့ဟာသူခံဖို့သို့သောနိုင်ငံဥပဒေကsuperior common responsibility ဆိုတဲ့ဘောကပါလဲဆိုတော့ခင်ဗျားအမိန်တော့မပေးဘူးခင်ဗျားပြီးတဲ့အမိန်ကြောင့်ကျူးလွန်တာမဟုတ်ဘူးဒါပေမဲ့ကြီးမားပြင်းထန်တဲ့မှုခွင့်ကြီးတွေမှာဟုတ်လားနိုင်ငံကအဆင့်ရှိတဲ့မှုခွင့်ကြီးတွေမှာခင်ဗျားအမိန်မပေးတော့ညာလည်းပဲအောက်ခြေကကျူးလွန်လိုက်တယ်ကျူးလွန်လိုက်ပြီးတော့တိတဲ့အချိန်မှာခင်ဗျားအကြီးအကဲဟာ
အောက်ခြေကျွတ်လုံးတဲ့လူပေါ်မှာအရေးယူဖို့တောင်းမှရှိတယ်ဆိုတော့ဒါနိုင်ငံဥပဒေကလက်ခံကျင့်သုံးနေတဲ့သူ့ရဲ့မူပဲအထူးသဖြင့်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဆင်းရဲပဏိပခရခိုင်ပြည်နယ်အရေးကိစ္စတွေဟာ NLD အစိုးရလက်ထက်သမရဦးထင်ကျော်လက်ထက်မှာဖြစ်ခဲ့တာကြောင့်အနားယူသွားပြီဖြစ်ပေမဲ့တာဝန်ယူရမယ့်အပိုင်းတွေရှိတယ်လို့ဆိုကြပါတယ်အစိုးရကလည်းခွင့်မပြုဘူးဆိုစစ်တပ်ကလည်းလုပ်မှာမဟုတ်ဘူးအစိုးရကလည်းခွင့်ပြုချင်တာဖြစ်ပါတယ်ဒါကြောင့်အစိုးရနဲ့စစ်တပ်ကိုခွဲမျိုးမမြင်သင့်ဘူးတခုတည်းဖြစ်တယ်ဒါကြောင့်အစိုးရအနေနဲ့စစ်တပ်ကိုမထိန်ချုပ်နိုင်တာသူ့ရဲ့အပိုင်းဖြစ်တယ်ဒါကြောင့်ဘာပဲလုပ်လို့အစိုးရစီမှာတာဝန်ရှိတယ်နောက်တစ်ချက်ကလုပ်တဲ့လူတွေရဲ့စစ်တပ်စီမှာတာဝန်ရှိတယ်လို့ကျွန်တော်ကဒီလိုပဲပြောလိုပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာရွေးကောက်ပွဲဝင်ပြီးတော့အစိုးရဖြစ်လာတဲ့ NLD အစိုးရအနေနဲ့သမ္မတတယောက်အနေနဲ့နိုင်ငံကဥပဒေအရ NLD လက်ထက်မှာဖြစ်ခဲ့တဲ့ပြဿနာတွေပဏိပခတွေလူ့ခွင့်ရေးချိုးဖောက်မှုတွေအတွက်အဓိကတာဝန်ယူဖြေရှင်းသွားရမယ်လို့ဥအောင်ထူးကအခုလိုထောက်ပြသွားပါတယ်ရှင်အဲ့တော့အနောက်ကြီးဖွဲ့စည်းပုံကြီးကခဏအမြင့်ဆုံးအနာဘယံဖွဲ့စည်းကအမျိုးသားကော်မတီလုံခြုံရေးကောင်စီကာတုံဖြစ်တယ်အဲ့ဒီမှာတာဝန်ရှိဆုံးကဦးထင်ကျော်နဲ့တော်ဆန်းစုကြည်အဲ့မှာလက်အောင်ငယ်သားကကာကြိုမင်းအောင်လိုင်အဲ့တော့ကာကြိုမင်းအောင်လိုင်ဦးဆောင်ကျူးလွန်ခဲ့တဲ့ဘာဘယ်ကိစ္စရမျိုးမဆိုသူတို့နှစ်ယောက်မှာအထက်ကတောင်းရှိတယ်အဲ့တော့ကျွန်တော်အမိန်ပေးပြီးပြောလို့မရဘူးအဲ့တော့အောက်မှာကြီးမားပြင်းထန်တဲ့မှုကင်းကြီးဖြစ်သွားပြီဆိုရင်တော့ဖြစ်ရင်အထက်ကအကြီးကဲတောင်းယူရတယ်တောင်းယူနိုင်အကြီးကဲနေမှာမနေနဲ့အဲ့ပြဿနာဟာဒီသမရဦးထင်ကျော်တာဝန်ယူခဲ့စဉ်တော်တဲ့မှာအထူးသဖြင့်ဒီရခိုင်မှာဖြစ်တဲ့ကိစ္စထိဆိုးမှတောင်းရှိသွားတယ်ဒါဦးစတင်ကျော်ယူသားလားเนาะဦးထင်ကျော်ကတိုင်းပြည်ကိုချစ်တာဒေါ်စန်းစုကြည်ကိုလေးစားတာအန်အေဒီကိုတစ်ဆာကြည့်တာဒါတွေနဲ့မဆိုင်ပါဘူးနိုင်ငံဥပဒေဆရာတော်ရှင်းပြတယ်နောက်ကြီးဖွဲ့စည်းပုံအခြေခံဥပဒေအခြေခံရှင်းပြတယ်သူ့မှာတောင်းရှိသွားတယ်